ယောဂီတို့တရားမရမှာတော့မပူနဲ့ကိုယ့်ဘက်ကတာနော်ဆရာလိုချင်တဲ့အတိုင်းမရောက်ရောက်အောင်ရှောက်ဖို့တာမောင်းတင်တာဦးဇင်းတို့ကတရားရအောင်ပြမှာမို့လို့နော်ရအောင်ပြပါမယ်လို့အာမခံထားတာသို့တော်လည်းပဲယောဂီတို့အနေနဲ့ဒီဒုတိယစခန်းဟာပထမအကျဉ်းလို့ရတဲ့ပုဂ္ဂိုလ်ခေါ်မိမှာမဟုတ်တော့ဘဒုကရတဲ့ခေါ်မိမှာမဟုတ်မရတဲ့ပုဂ္ဂိုလ်တွေပဲမိတော့မှာမအောင်မြင်သေးတဲ့ပုဂ္ဂိုလ်တွေကိုအခုလို့မေးလိုက်တော့မှာဩပညာရဩဒီလိုဖြစ်တတ်တယ်ဒီလိုရှိတတ်တယ်ဆိုတာပညာရတယ်အဲ့တော့ကျန်တဲ့ပုဂ္ဂိုလ်တွေလေလူရတယ်လို့ဦးဇင်းတို့ညွန်ကြားတဲ့အခါမှာဦးဇင်းညားလည်းဟောတာတယ်အရိယဘုတ်တဲတာဗราဏကြတယ်နော်ဒီခန္ဓာအိမ်တိဆောက်တာမှားတာ ਨੇ လိုအပ်တာ ਨੇ တရားလုံးဝမရဘူးအဲ့ဒါယောဂီတို့ကောင်းနေထဲတာဦးစင်းတပြားလေးမှာပါတယ်အိန္ဒြေမိုင်းတရားရပြီဒုတိယခိုင်မှာတဲ့ဒီခန္ဓာအိမ်ကြီးတော်မှာတဏ္ဍာရာကမလွတ်ဖဲနဲ့နာမကိန်းတဲ့တဏ္ဍာရာကဘလို့လို့သွားလို့လို့ရတော့ဘလို့မှမရဘူးဦးစင်းကတရားစကျင်နေရငကုဗီဇကိုကဘယ်ရာမဆိုအမှုမမှန်မဲ့လောက်တတ်တဲ့အမျိုးမရှိဘူးမှားသွားရင်မှားပြီဆိုပြီးဒီလိုမပြစ်ထားတတ်ဘူးအဲ့ဒီမှားတဲ့သဘောကိုသိအောင်ကြိုးစားသေးတာဩဒီလိုဒီလိုကဒါမှားတာဒီလိုပါလားအဲ့ဒီမှားတာရဲ့သဘောသိတော့မှနောင်လုံးမဲ့ဆိုရင်ဒါအပြင်မှားတဲ့သဘောတွေရောက်ပြီဆိုတာတိတော့မမှားတော့ပြည့်သွားပြီဆိုရင်အဲ့ဒီပြည့်တာကိုပဲပညာယူတယ်အဲ့ဒီအပြည့်သွားတဲ့သဘောကိုကြည့်တော့မှဩဒါပြည့်သွားတာဒါကြောင့်မဟုတ်ဆိုနောက်တော့အဲ့ဒီသဘောမရောက်အောင်ထိမ့်သိမ့်တဲ့အခါမပြည့်တော့ဒါဦးစင်းရဲ့အလေးပဲအဲ့တော့ယောဂီတို့ကလည်းဦးစင်းတို့ဒီကပြင်ဆင်ပေးတဲ့အခါမှာမှားပြီဆိုတာဦးစင်းသေချာပေါ့ဒီအိမ်တွေတည်ဆောက်မှုမမှန်ရင်ဘယ်လိုဘယ်လိုမှမရနိုင်ဘူးဦးစင်းစုံအောင်လုပ်ပြီးပြီဟိုးအရင်တည်းကဦးစင်းဆရာတော်ရှိတဲ့ပြည်မှာဆရာကိုစိန်ခေါ်တာအရှင်ဖျားဒီဒုက္ခဝေဒနာမှမကြော်ရင်ဘယ်သူမှတရားမရဘူးလို့ဒီလိုဆိုမယ်ဒါဦးစင်းဟိုကြောက်ခလောက်တော့ပါဆရာတော်နဲ့မှသာသနာ့မှာတရားပြရင်ねဆရာတော်ပြောတာမိသီးမူနဲ့ဖြစ်စေမိသီးဆရာနဲ့ဖြစ်စေမိသီးညာမှာဖြစ်စေဒီဒုက္ခဝေဒနာကိုမှမကြော်နိုင်ဘယ်တရားမှမရဘူးဘာဖြစ်လို့ဆိုဦးဇင်းကအကုန်စမ်းပြီဒီဘဝင်မချားလို့ရှိရင်ပထမစိတ်ကြမ်းသည်အကြမ်းဆုံးဘဝင်ဝိရိကမကလေးသာသူ့ရဲ့ကျမ်းနဲ့အဟောင်းကြောင့်ဘဝင်ကြီးကျမ်းနေဒုတိယပရိယုဌာနဇောအလဆာဇောစိတ်အဲ့ဒီအလဆာစိတ်ကြောင့်အလဆာဇောဆောပြရဘဝင်ခါပြရဘဝင်တင်းပြရမာပြရအဲ့ဒါပြုတ်သွားတော့အဲ့ဒီဇောကြောင့်တင်းနေတဲ့ဘဝင်ကျပြရနောက်တစ်ခါအနုကျန်အနုဆိုတာတတိလေးထားတာမာတာနဲ့သွားပြီမရတော့တတိထားတဲ့နောက်ကထားကျင်တာပါဝါနဲ့ပိတ်သွားပြီသူကြတော့အရန်နှုတ်သွားပြီရှုကျင်နေဆိုရရှုတဲ့ထဲမှာရှုကျင်တာပါဝါရင်လောဘပါပိတ်သွားမရလေချင်းဆိုဒေါသဖြစ်သွားနုနုလေးအဲ့ဒါမှတူဝင်နေလဲမောဟဖြစ်သွားတယ်အဲ့ဒီအစင်ရောက်သွားတယ်အဲ့ဒါမှလွတ်မြောက်သွားတဲ့ခါကျတော့အဲ့ဒီနုနုညံ့ညံ့မေးမေးလေးကတ်တဲ့ကိလေသာကြောင့်မေးမေးလေးတင်းနေတဲ့ဘဝင်ကျမ်းတယ်အဲ့ဒီကိလေသာလဲကွာတော့အဲ့ဒီဘဝင်လဲကြာအဲ့ဘဝင်ကြွားတော့ဦးစင်းကဒုက္ခလဲဝေဒနာပဲဒုက္ခလဲဝေဒနာပဲဝေဒနာတစ်လုံးနဲ့တီလို့ရှင်ဒုက္ခမှမဟုတ်ငါဒုက္ခနဲ့ငါရအောင်ပြမယ်ဆိုလောက်တာတခါတယောက်ရအဲ့တော့ပြီးမှာပြီးဒီတို့ရင်နံစကားမှာပြတာအဲ့ဘကိုကြားတယ်အဲ့ဘဝင်သုံးချက်လုံးကြားတယ်ကြားလဲပြီးတော့ဝေဒနာနဲ့လဲပြန်တင်အောင်ပြန်ပွန့်ထွက်သွားမရဒီဒုက္ခဝိနာမတက်ခင်ဟာဝင်ဥစည်းကြအောင်ဥစဉ်ချ
ဘွင်ကျသွားပြီဆိုတော့အောက်ကဒုက္ခဝေဒနာလဲတက်လောက်မပရသေးတဲ့ကိရိသာကြွေးကြံတခါတဲ့ဝုဟုဆိုဘုံဝဲဆိုဘဝင်တွေကိုပွန့်ထုတ်ပြီလေဘလို့မှကိုမရဒီဒုက္ခဝေဒနာဖြစ်စေတဲ့အကြောင်းတဏှာကိုမှမက်ကမပယ်ရရင်သို့မဟုတ်ဇာနာဒုက္ခနဲ့မှအစာမထိုးရင်အခြားဘယ်နည်းနဲ့မှမရတော့အဲ့တော့ကြောင့်ဦးစင်းကအကုန်လုံးစမ်းသပ်ပြီးပြီစမ်းသပ်ပြီးတော့ဩဘလို့မှဒီဒုက္ခဝေဒနာမှအကြောင်းဖြစ်တဲ့တဏှာကိုဇာနဲ့အစာထိုးပြီးတော့တမာရီအခိုက်၌တည်ရင်တည်မတည်ရင်ဒီတဏှာကိုတက်ရိုက်ပဲခွာတတ်ယုံမှတပါအခြားမရှိဘူးဦးစင်းပထမဆုံးထုတ်တဲ့စာအုပ်မှာတည်းကရေးထားမှတပါအခြားမရှိကြောင်းအဲ့တော့ယောဂီတို့အနေနဲ့ဘာလို့လဲအဓိကအာရိခန္ဓာဤဝိတိကမကိလေသာရဲ့မိယာတရားဖြစ်တဲ့အာရိကာမယုတ်ကြီးဒီခန္ဓာအိမ်ကြီးကိုရာဂနဲ့ဒိဋ္ဌိယာမှမလွတ်ဘဲကောက်ထားသည်မက်ကဘလို့မှဝင်ကိုလို့မရဘူးမက်ကအရကဝင်ကတ်လို့မရမက်ကမဲ့စားဦးမှာတဏှာကနေဒိဋ္ဌိယကနေဘလို့မှမဖြစ်နိုင်အဲ့တော့ကြောင့်ဒီခန္ဓာရင်တိဆောက်ပုံသည်ဗဒါနာဥပ္ပိကြီးပဲဒီခန္ဓာရင်တိဆောက်တဲ့နေရာမှာအခုယောဂီတို့ရဲ့ခန္ဓာကိုအချိုးစားရပြုပြင်မှုရှိရမယ်ပထမတော့အကြံမြင့်တည်တယ်ဗောအကြံမြင့်တည်ပြီးတဲ့အခါကျတော့ဗဒါနာကတော့အဲ့စိတ်ကနှလုံးအိမ်လေးကိုနည်းနည်းလေးတင်းပြီးတော့ခါကြောလေးနည်းနည်းလေးတင်းပြီးထိန်းထားလိုက်ပခုံးကြောလေးနည်းနည်းလေးတင်းထားလိုက်နောက်ကြောလေးနည်းနည်းတင်းထားလိုက်ဟာရယအိမ်မှာရှင်းပြီးတော့မနေဘဲနဲ့စိတ်ရဲ့နည်းနည်းလေးတင်းဆုပ်ထားတဲ့ဓာန်ခန္ဓာနှလုံးအိမ်ဟာစိတ်ရဲ့တင်းတဲ့ဓာန်ခန္ဓာဓာန်ဆိုတော့ပြင်းထန်တော့ပြောရမလို့နှလုံးအိမ်ဟာလွတ်လွတ်လပ်လပ်မရှိဘဲနဲ့စိတ်ရဲ့ထိန်းချုပ်မှုလေးပါဝင်နေတယ်နေနေလေးလည်းပါဝင်နေတယ်အဲ့အတွက်ကြောင့်ကာမဇောညိအဲ့ဒါကြောင့်မလို့ယောဂီတို့နေနဲ့ကိုယ့်ဘာကိုဇရမနေတဲ့အခါဖြစ်ဖြစ်လျှောင်းပြီးတော့နေလေးကြီးပါလုံးဝခြေလက်တွေကိုယ်တွေကောင်းနေဘယ်နေရာမှစိတ်နဲ့မထိန်သေးပဲနဲ့ဟာရိခန္ဓာအင်းကြီးကိုပြင်းမမအခွန်ချွတ်လွတ်လွတ်ကြီးပြစ်ထားယူစိတ်ကလေးနေဒီစိတ်ကလေးအနေဘယ်လိုလဲမှတ်တယ်စစ်တယ်ကောင်းကျော်တင်တာရှိသေးလားကောင်းကျော်တင်တာရှိသေးလားဘိုက်ကျော်ရင်ကျော်တွေတင်တာရှိသေးလားနည်းနည်းလေးများနောက်ကျော်တင်တာရှိသေးလားလို့ပြင်ပေါ်မှာအခွန်ချွတ်ပုံထားပြီးတော့ကိုယ်စိတ်ကလေးသည်နော်ခုနကတော့ကောင်းကျော်ဘိုက်ကျော်ပခုံးကျော်လူကောင်းကျော်လေးတွေလိုက်လိုက်ပြီးချုပ်ကြည့်လိုက်လှုပ်ကြည့်လိုက်တနည်းအောင်တင်းကြည့်လိုက်လှုပ်ကြည့်လိုက်စိတ်ကနှလုံးရုံညှစ်ကြည့်လိုက်ညှစ်ပြီးတော့ခါးကျော်ကိုတင်းမယ်ဆိုခါးကျော်ကိုတင်းကြည့်လိုက်ပြီးတော့ပြန်လှုပ်ကြည့်လိုက်လှုပ်လှုပ်ကြည့်အဲ့ဒီလိုနှလုံးရင်ကိုတင်းထားတဲ့သဘောနဲ့လှုပ်ထားတဲ့သဘောနှစ်ခုလေးကိုအားရကိုစစ်အဲ့လိုစစ်လို့ရှိရင်လွတ်လွတ်လွတ်တတ်တဲ့စိတ်ကလေးအနေကိုသိလိုက်တယ်အဲ့လိုသိရင်အိနေတီဆောက်တဲ့အခါမှာအားရကိုလွတ်လွတ်ကလေးနေတဲ့စိတ်ကလေးကိုမွေးမြူပြီးတော့မျှတာအောင်ခြေစလုံးနဲ့ကျင်းတာကြုံတာကြဲတာကိုညှိညှိပြီးတော့ပြင်ပေါ်မှာလွတ်ထားသလိုအားပြီးတော့နှလုံးအိမ်ကိုနည်းနည်းလေးမှတင်းထားတာမပါဘဲနဲ့လွတ်လွတ်လေးတည်ပြီးတော့စိတ်ကလေးအားပြီးနေလိုက်တာအဲ့လိုအားရနေပြီးတော့မှဒါဒီနေ့ကတော့ဥစ္စာတို့အာနာပါနရှုခိုင်းမှာမဟုတ်တအားကြီးရှုခိုင်းတာမဟုတ်ဘူးရှုပါဆိုတာနဲ့ဥစ္စာတို့ကအာနာပါနကမ္မထံရှုပါလို့ပြောတာတဘာဝရှုတဲ့အတိုင်းမဟုတ်ဘဲနဲ့နည်းနည်းလေးတင်းရှုရင်တော့ပြီနည်းနည်းလေးရင်ဝါလေးအားပြုပြီးတော့ရှုမယ်အဲ့လိုရှူသွားရင်နဲ့မှဦးဇင်းတို့ဒီဘက်မျိုးခွဲတာအခြေခံအစမျိုးခွဲမှာမဟုတ်လို့ဦးနာတော့ယောဂီတယောက်ဆိုတော့ဘလို့မကိုအယူလဲမမှန်ဘူးဝေဒနာလဲမလွတ်ဘူးအဲ့တမဦးဇင်းတို့ကယောဂီအမျိုးအစားတွေကွဲသွားတော့ဘယ်အုပ်စုဘယ်အုပ်စုအုပ်စုတွေခွဲမှာအဲ့တော့ယောဂီတို့အနေနဲ့အင်ဒီတိဆောက်ပုံကိုအားလုံးသိမ့်ကြုံပြီးတော့တပေါင်းနဲ့ပဲအင်ဒီတိဆောက်တာတန်ရှင်းဖို့လိုအပ်တယ်ဩငါတရားလိုချင်တယ်ဆိုရင်အင်ရီတိဆောက်တာပေါ်ဒီပေါ်ဆတိဆောက်လို့မရပါလားဆရာအရေးကြီးလို့ထက်ခါထက်ခါနော်ညွှန်ကြားနေပါလားလွတ်လွတ်လဲနေတတ်အောင်မလွတ်ဖဲနဲ့နေတဲ့သဘောလေးတွေနဲ့နော်နိုင်ရှင်ပြီးတော့ဒီခန္ဓာရင်ကိုဆုံးလွတ်တဲ့အဖြစ်လွတ်ပြီးနေတဲ့စိတ်ကလေးရဲ့အနေအရာကိုသိအောင်နော်လေ့ကျင့်ခိုင်းနေပြီရှုခိုင်းနေပြီအားထုတ်ခိုင်းနေပြီ
အဲ့ဒီလိုအိမ်ကိုတိဆောက်ပြီးတော့အာနာပါနကမ္မဋ္ဌာန်းရှုရပါအာနာပါနကမ္မဋ္ဌာန်းကိုတာမန်ရှုရလေတဲ့နည်းနည်းတည်ရှုမယ်ဆက်ကတော့ရှုသင်ပေးမယ်ဆက်ကရှုသင်နားမထောင်လို့ကဆွန့်လွှတ်လိုက်ပါမိမိအရှုနဲ့အရှုသွားပါအဲ့လိုအရှုဆိုင်သွားရင်နေပြီးတော့အာနာပါနရှိသို့ဇောတင်လို့မရတော့ဘူးဟွဝင်းဉာဏ်ကြထားတဲ့ပုဂ္ဂိုလ်သည်သူ့ဘာသူကောဘယုတ်ကလေးလိုတဲပြီးလွတ်ထားလိုက်ပါလွတ်ပြီးတော့အကြွေနံကမ္မထံကိုရှုလို့လဲရှုဓာလီပါ39ခရသရှုရှုတယ်ဆိုတာအဖြေမှန်းရှာတာစစ်ဆေးတာဩငါခန္ဓာကိုယ်ကြီးလို့ဆွဲရအောင်ဒီထုံးခဲကြီးထုံးသဘောကြောက်ခဲကြီးဒီအယိုးခဲကြီးကိုကြည့်ပြီးတော့ထိုးအယိုးဒီရုပ်တရားကြောက်တရားကြောက်ခဲဓာတ်ခဲကြောက်တုံးရုပ်တုံးကြီးလူမဟုတ်ဘူးဆိုတဲ့လူမဟုတ်ကြောင်းသဘောညံမှာပေါ်အောင်သုံးသပ်ရအကျော်ဒီအမြင်ဤစသည်ဖြင့်ကြိုက်တာတစ်ခုခုပေါ်ပါစေပေါ်တဲ့ပုံကိုယ်သည်ပေါ်ရာကမ္မထံတစ်ခုကိုဘာနဲ့တူလဲဆိုတော့ကြောက်ရောင်းဝယ်လုပ်တဲ့ပုံကိုများလက်ပေါ်ကြောက်လေးတင်ပြီးမှန်မှုလူလေးနဲ့အည်သွေးအခဲခတ်နေတယ်မိမိတို့လည်းမြင်တဲ့ကမ္မထံကိုသူ့အည်သေးလို့သူ့သဘောလို့သူ့သဘောဟာကြောက်ခဲကြီးမာကြောခက်ထန်နေတဲ့သဘောအကိမီးရှို့ရင်အခိုးတွေဖြစ်နေတဲ့သဘောမီးတွေတောက်တဲ့သဘောမီးလောင်တဲ့သဘောရုပ်သဘောအသက်လိပ်ပြာမရှိပုံပေါ်မရှိလို့အဲ့ဒီလိုသဘောကိုညံအောင်နဲ့မြင်အောင်သုံးသပ်ရတယ်ဓာလီဘဆိုလဲတင်းရုပ်ပေါ်တော့တင်းတဲ့ဓာတင်းနေတဲ့တတ္တိသည်ငါခိုင်းတာမဟုတ်ဘူးတင်းတဲ့အတွက်ကြောင့်နှိပ်စက်တတ်တဲ့သဘောရှိတယ်။ဟောကိုယ့်ကိုနှိပ်စက်အောင်ငါမလုံနေဘူး။ငါမလုံနေပဲနဲ့တင်းနေတဲ့သဘောသည်ရက်ဆက်နေတဲ့သဘောဆောင်ပါလား။ငါခိုင်းတာမဟုတ်တော့ငါကိုမဟုတ်ပါလားလို့အနိစ္စဒုက္ခအနတ္တလက္ခဏာ၃ချက်ပေါ်အောင်ရှုခိုင်းတာ။နော်ဝယံပြီးပြီးခိုင်းတာမဟုတ်ဘူး။သဘောပေါ်အောင်ရှုခိုင်းတာ။အဲ့လိုဓာလေးပါးတွေ39ခရသတို့ရှုအဲ့လိုရှုမယ်ဆိုရင်လည်းတစ်ခုခုကိုရှုသွားဓာလီပါမဟုတ်ဘူး39ကသာမဟုတ်ဘဲနဲ့စိတ်ကိုရှုမယ်ဆိုရင်ခုနဟိုရကာကြီးကစိတ်ကိုရှုတော့လေတဲ့စိတ်ကိုရှုရင်းနဲ့မရှုနိုင်ဘဲနဲ့စိတ်တွေများသွားတယ်များသွားတော့အဲ့ဒီမှာ तू ကရှုွက်ပြောက်သွားတယ်တဲ့မရှုနိုင်တော့ဘူးအဲ့ဒါပါလေတဲ့မိမိရဲ့ဆုံးဖြတ်ချက်ပါမိမိရဲ့ဆုံးဖြတ်ချက်ကအာရှင်ရှင်နဲ့စိတ်ကိုရှင်ကစိတ်တွေများွားရင်မနိုင်တော့ဘူးဆိုတာကိုယ့်ဘက်ကကိုယ်ဆုံးမြတ်တာပါဆရာဘက်ကအားရမျိုးမပါပါဘူးယောဂီတို့မှတ်ထားပါစိတ်တစ်လုံးပေါ်တယ်ဆိုတာကာမအာယုန်နဲ့လောကမြန်မာလူမျိုးတွေပြောတဲ့စိတ်ထဲမှာပြောတဲ့စိတ်အပြောနဲ့ရှင်တဲ့စိတ်ကြီးကိလေသာစိတ်လားမဲ့စိတ်လားဒါစိတ်လေကိလေသာအာယုန်နဲ့ရှင်တဲ့စိတ်လားမဲ့စိတ်လားကိလေသာနဲ့ရှင်တဲ့စိတ်ကိလေသာနဲ့စိတ်နဲ့ရှင်ပြီဆိုရင်တတိနဲ့ဝရိယနဲ့စိတ်နဲ့ရှင်သေးလားဩတတိနဲ့ဝရိယကမရှိလို့စိတ်ကကာမနဲ့တွဲနေရတာကိုကိုကတတိဝရိယမြဲတာမမြဲတာကိုထဲ့မတွက်ဖဲနဲ့များသွားလို့မရှုနိုင်တော့ဘူးဆိုတော့ကိုယ့်ရဲ့ဆုံးဖြတ်ချက်ကမှန်သေးလားဒါအရေးကြီးဟောပြီနော်ကိုယ်ဆုံးမြတ်ချက်နဲ့ကိုချတာမမှန်ဘူး။ဒါရင်ဆရာဆုံးမြတ်ချက်ကပါလေစိတ်နဲ့တတိနဲ့တွဲတဲ့ဆိုတာခုနစိတ်တလုံးပေါ်တလုံးသိမိမိကတလုံးပေါ်ရင်တလုံးကိုသိနေရ။ဘာလောကမှာမသိဘူးဆိုတာလဲကာမစိတ်။ဘာလောကမှာမသိဘူးဆိုတာနဲ့ဒီလိုပဲနေနေတာကမောဟပြညတ်ပါထားတယ်။တတိမရှိဘူးဝရိယမရှိဘူး။ဘာရှုရမှမသိဘူးလို့ပြောနေတာဒီပဲလင်အဲ့ဒါအရှုခံပဲဘာရှုရမှမသိဘူးဆိုတာဗမာလူမပြောဘူးလားမြန်မာလူမျိုးတွေသုံးနေတဲ့ပညာအဲ့ဒါဒီမက်ဆေ့မဟုတ်ဘူးဩအဲ့လိုဆိုရင်ကာမပညာနဲ့ရှင်တဲ့စိတ်တွေပေါ်တယ်ဆိုတာမက်ဆေ့တည်းဟူသောတတိနဲ့ဝရိယနဲ့မတွဲလို့ဖြစ်တာဟုတ်ပြီလားတတိနဲ့ဝရိယမတွဲတော့အားနေတော့ဒီစိတ်ကကာမနယ်တွေရောက်မသွားဘူးလား
အဲ့တော့ကိုဘကတတိဝတ္တိယအာနေတာကိုမတွတ်မိပဲနဲ့ဆွင်းဆွင်းနဲ့များလာပြီးမတတ်နိုင်တော့ဘူးဆိုလွတ်ချလိုက်တာအဲ့ဒါကို့ဆုံးမြတ်ချက်ကြီးဆရာအဲ့လိုရှင်ကြီးနဲ့ပွားနိုင်လွတ်ချလိုက်ပါလို့ဆရာမာတဲ့ထဲမှာပါလာ။အော်အဲ့လိုဆိုရင်ယောဂီတို့သတိထားပါ။ကိုထင်ရကိုဆုံးပြပြီးကိုလုံးချင်အောင်မလုပ်ပါနဲ့။ဦးဇင်းတို့ဒီမြည်သည့်ကမ္မထမ်းမဆိုဝဒါနသည်တတိဝရိယတတိထားနေတာထားနေတဲ့တတိကိုအာမသွားအောင်လုံးလာဆိုင်နေတာဝရိယအဲ့ဒီနှစ်ခုမိမိအလုံးလုံးထဲထဲမှာပါရဲ့လားစစ်မိမိဒီတတိထားနေလားနာဆိုလဲနာကိုယုတ်ကိုလဲယုတ်ကိုတခုခုကိုနော်ထင်ရှားအောင်စိတ်ကိုအဲ့ဒီကိုပို့နေလားအဲ့ဒီသဘောကိုသိရဲ့လားအဲ့ဒီသဘောမှာစိတ်ကိုတည်ရဲ့လားဥမာပေါ့လှုပ်ရှင်တဲ့စိတ်ပေါ်လာတယ်ကိုယ့်အလုံးကလှုပ်ရှင်တဲ့စိတ်ပေါ်လာမှန်သိပြင်းရင်တဲ့စိတ်ပေါ်လာပြင်းတဲ့စိတ်ပေါ်လာမှန်သိအတိတ်ကြောင့်တွေးမြင်အတိတ်ကြောင့်တွေးတဲ့စိတ်ကိုဉာဏ်ကသိရတယ်ဉာဏ်ကအပြောပေါ်ပဲနဲ့သိတာ။အော်ဒီစိတ်ကကာမနေတယ်ရှောက်ပြေးနေ။ဘာဖြစ်လို့ပြေးနေလဲ။ကိုယ့်ဘက်ကတတိဝရိယနေလို့ပဲ။အဲ့လိုဆိုရင်ဘာမှလုံနေနဲ့တစိတ်ပေါ်ရင်တစိတ်ရှု။အပြောတစ်မျိုးနဲ့ပေါ်ရင်အပြောနဲ့ရှင်တဲ့စိတ်ကကိလေသာစိတ်။ကာမစိတ်ရှု။ရှုတယ်ဆိုတဲ့တတိမှာအပြောပါသလား။ယောဂီတွေအပြောပါလား။ရှုတဲ့စိတ်မှာဟာဖြူတယ်မဲတယ်ပိန်တယ်ဝတယ်ပြောတာပါလားပေါ်လာတာကိုရှုစေရှုုံပဲရှိတယ်ကြည်ုံသတိလေးထားုံပဲရှိတယ်ပြောတာမပါဘူးဖြစ်သွားပြီပြက်သွားပြီမမြဲဘူးမပါဘူးအဲခုနလိုအယုဇကမ္မဋ္ဌာန်းဓာတ်ကမ္မဋ္ဌာန်းရှုမယ်ဆိုရင်တော့ဝိဇ္ဇာတင်ညာအနေနဲ့ဆင်ခြင်လို့ရတယ်ခုနစိတ်စိတ်ချင်းရှုတဲ့နေရာမှာတော့သွားမပြောနဲ့အဲ့ဒါဆိုရင်ဝိဇ္ဇာဓာတ်တွေများကုန်တယ်ဆိုလိုချင်တာကအာဝိတက်ကအာဝိစာရဝိတက်ဝိစာရပါဖြုတ်ပြရဝိစာရဆိုတာသုံးသပ်ကာမကိုအောင်ပြီးကာမဝိစာရဖြစ်တယ်ဇံကိုသုံးသပ်ရင်ဇာနာဝိစာရဖြစ်တယ်အကယ်၍ဇံနဲ့ဥစဉ်တို့နမိတ်မပေးတဲ့တကြောင်ကြံတဲ့ဝိစာရသည်ကာမနဲ့ပဲဖြစ်တဲ့ကြောင်အဲ့ဒါမှန်သမျှအကုန်လုံးအမှားကြီးပဲအဲဒီကာမနဲ့မှသုံးသပ်တဲ့စိတ်မှန်သမျှနောက်စိတ်နောက်စိတ်နဲ့သတိဆက်ဆက်ပြီးထားသွားပါမိမိအလုတ်ဒီသတိထားတာမအားဘူးပဲနားလည်ပြီလားကဲနားလည်ရှုကြနမောတတ္တနဲ့